အကောင်လုံးနဲ့ဆက်ဆက်နေတယ်။အထက်မှာပြောခဲ့တဲ့ admin HR ဌာနကတော့သူစီက final ကနေပြီးတော့ဂျူမွေဘလောက်ယူထားလဲ။ဒီပြီးတော့ရင်ချင်းမွေကဘလောက်လဲ။ဘာပစ္စည်းတွေကို personal သုံးဖို့အတွက်ဟိုမှာ laptop လိုဟာမျိုးဘာတွေယူထားလဲ။သူရဲ့လစာဒီ report တင်တဲ့အရာဘလောက်လဲ။အဲ့ဒီပုံမှာ legal document တွေအပ်ဖို့ရှိတယ်ဆိုတဲ့ဟာတွေကိုပြောခဲ့ပေးမယ်။အောက်က final မှာတော့ကိုယ့်ရဲ့အပိုင်းမှာပတ်စံဘလောက်ဝင်ဖို့ရှိတယ်ဘလောက်ထွက်ဖို့ရှိတယ်ဆိုတဲ့ balance ကိုမြင်နေရမယ်။ advance စုစုပေါင်းဘလောက်ကြိုထုတ်ထားတယ်ရှင်းဖို့ကြံနေတာကဘလောက်ဆိုတဲ့ငွေကိုပြရမယ်။လုံးဘလောက်ချီထားတယ်ဘလောက်ပြန်ရဖို့ရှိတဲ့ဟာကိုပြရမယ်။အလားတူပဲကုမ္ပဏီကသူများကို EP ဘလောက်ပေးဖို့ရှိနေတယ်ကိုကဘလောက်ရဖို့ရှိနေတယ်ကိုပြထားရမယ်ဒီတခြားလူတွေအနေနဲ့ကတင်းအားဖြင့်လို့ပြောပေမယ့် agent ကတင်းအားဖြင့်လူပုဂ္ဂိုလ်အနေနဲ့ပဲမှတ်ထားပြီးတော့ ONU ကောက်ခိုင်းထားတယ်ဆိုလို့ရှိရင်မကောက်သေးတဲ့စည်ရင်အဲ့ဒါကဘယ်သူကနေသွားမလဲဆိုတော့installation လုပ်တယ်ဆိုရင် installation လူပဲပြန်ကောက်ခိုင်းလာတာဖြစ်တဲ့အတွက်အဲ့လူစီကနေပဲသွားမယ်အဲ့လူစီမှာ ONU တင်ဖို့ကြံနေတာဘယ်လောက်လဲတင်ပြီးသွားတာဘယ်လောက်လဲအဲ့စင်ပေါ်သွားလိမ့်မယ်ပေါ်သွားလို့ရှိရင်အဲ့ဒီမှာ तू ကပျောက်နေတဲ့စည်ရင်းဆိုတဲ့ဟာကိုပဲဒီမှာလာပြီးဖော်ပြပေးရမယ်ဒါက installation team ကိုလုပ်ခိုင်းတာဖြစ်တဲ့အတွက် installation team မှာပေါ်တဲ့နောက်ဆုံးချစ်တခုပဲဒါမှသာလင်သူ့ရဲ့နာမည်ကိုနှိပ်လိုက်တယ်နဲ့ तू က ONU ကဘလောက်ပြောင်းနေတယ်ဆိုတဲ့စည်ရင်းကိုဒီထဲမှာပတ်စံလာနှုတ်သွားပါအဲ့တော့အဲ့စည်ရင်းကိုကော့ဆနာရဲ့ဝဲဟောက်ရဲ့ကနေပြီးတော့ဒီမှာစည်ရင်းလာဖို့ပေးရမယ်ပြီးရင် OTC အနေနဲ့လည်း तू က one time ကောက်လာပြီးသွားပြီဆိုလို့ရှိရင် तू ကောက်ဖို့ဒီဘက်မှာတခြား team ကလာပြီးတော့ဘေးလင်းမှာစုစုပေါင်းကောက်ဖို့အရေးအတွက်ရယ်ကောက်ပြီးသွားတဲ့အရေးအတွက်ရယ်ကောက်ရင်ကျန်တဲ့အရေးအတွက်မှာသူကကောက်ပြီးမအပ်သေးတဲ့အရေးအတွက်ကိုဒီမှာပေါ်နေရမယ်ဒါ ODC အတွက်ပေါ့အဲ့တော့ installation team ပေါ်မှာပဲဒါမြူတီနေတာပေါ့ warehouse မှာဆိုလို့ရှိရင်လည်းသူက accessory tool တွေကိုထုတ်တယ်ဆိုလို့ရှိရင်တော့ဒီအပေါ်မှာပါသွားတာမှန်နေမယ်အိမ်ဒီမှာဆင်မှုအတွက် accessory တွေကိုဟိုမှာ ONU လိုစက်ပစ္စည်းတွေကိုထုတ်ထားပြီးတော့မအပ်နိုင်ဘူးဆိုမအပ်နိုင်တဲ့ဆင်းတွေကိုဒီမှာလာပေါ်နေမှာပတ်စံတစ်ခါတည်းဖြတ်လို့ရမှာ marketing နဲ့အလားတူပဲသူက marketing အတွက်ပစ္စည်းတွေကိုထုတ်ထားပြီးတော့ပျောက်ဆုံးနေတဲ့ဟာကိုမအပ်နိုင်ဘူးဆိုရင်တစ်ခါတည်းနှုတ်သွားမယ် call center ကနေပြီးတော့ဖြည့်ရှင်မှုကြော်လွန်နေတဲ့ site အရေးအတွက်တွေကိုဈေးနှုန်းတော့မတက်မတ်သေးဘူးလောလောဆယ်မှာအဲ့လိုမျိုးကြော်လွန်တာသူ့ကြောင့်ဖြစ်တဲ့ဆိုလို့ရှိရင်ကိုယ်ပိုင်ဝန်ထမ်းပဲဖြစ်စေအေးချက်ပဲဖြစ်စေသူ့ကိုကျွန်တော်တို့ file တစ်ခုတက်မှတ်ထားပြီးတော့ဒီထဲမှာဆိုင်ရည်အတွက်လာပြောပြလို့ရှိရင်တခါတည်းဘလောက်နှုတ်ရမယ်ဆိုတာပေါ်သွားလိမ့်မယ်အဲ့တော့ तू ရရမယ်ဟာအကုန်လုံးကိုဒီချိန်မှာတခါတည်းနှုတ်သွားလိမ့်မယ်အဒမီအရှာအနေနဲ့အဲ့ဒီဟာစဉ်းစားထားရမှာကအဲ့လိုနှုတ်မှန်းသိတဲ့အတွက်ကြောင့်မို့ဒီဝန်ထမ်းကဘာမှမအပ်ဘဲနဲ့ထွက်တတ်တဲ့အခြေမျိုးရှိတတ်တယ်အဲ့တော့အဲ့လူတယောက်ကအဲ့လောက်တန်ရည်လားဆိုတဲ့ဟာကိုတော့ကြိုတင်စဉ်းစားထားဖို့လိုလိမ့်မယ်ကျွန်တော်တို့ကလည်းဒီ report ကိုကြည့်နေခြင်းအားဖြင့်ဒီလူတယောက်ဒီလောက်တန်ရည်လားဆိုတဲ့ဟာကိုကြည့်ပြီးတော့ကျွန်တော်တို့မကြမကြာခေါ်ယူဆုံးမှာဖြစ်တယ်။အဲ့တော့မအပ်နိုင်တဲ့ပစ္စည်းစင်းမှာအဲ့လိုပဲ infra အတွက်ဆိုပြီးပစ္စည်းတွေထုတ်ထားတယ်။ဘယ်နေရာဘယ်လောက်သုံးနေဆိုတဲ့ဟာတွေကဒါ warehouse ကစစ်ပေးရမှာဒါပေမဲ့သူ့ရဲ့အဖြေမှာတော့မအပ်နိုင်တဲ့စင်းပေါ်ရမယ်။ installation မှာလည်းမအပ်နိုင်တဲ့အစင်း၊ complete မှာလည်းမအပ်နိုင်တဲ့စင်းပေါ်ရမယ်။အဲ့တော့ final မှာအဓိကပြောတာကပတ်စံဘယ်လောက်ဝင်မယ်ထွက်မယ်ဆိုတဲ့ balance ကအမြဲတမ်းမြင်နေရမယ်။အဲချိထားတဲ့ငွေ advance ထုတ်ထားတဲ့ငွေတွေကဘလောက်ထုတ်ထားပြီးတော့ဘလောက်ကပြန်ကောက်ဖို့ရှိနေရဆိုရဟာပေါ်နေရမယ်ရှင်းဖို့ဘလောက်ကြံပြီးတော့ဒီကြိုထုတ်ထားတဲ့ငွေမှလည်းလာလို့ပဲဗောနော်ရှင်းဖို့ဘလောက်ကြံနေတယ်ချင်းငွေမှလည်းဘလောက်ရှင်းဖို့ကြံနေတယ်ဗော APA မှာကိုကကုမ္ပဏီနေနဲ့ AP ဘလောက်ပေးဖို့ရှိနေတယ် AR ဘလောက်ပေးဖို့ရှိနေတယ်တွေကိုပေါ်နေရမယ်အဲ့လို APA ပေါ်တဲ့နေရာမှာ long time investment ဆိုပြီးတော့ထည့်တဲ့ငွေတွေမပါဘူး short time investment တွေပဲအဲ့ဒါပြီးသွားရင်ဆောစောကပြောပါတယ်အစားပြောခဲ့သလိုပဲဒီလူတယောက်ကိုနှိမ့်လိုက်တဲ့ဒီနောက်မှာသူ့ရဲ့ချက်ကန်ဘယ်လန့်ကြီးအကုန်ပေါ်နေရမယ်ဒါက final အတွက်ပါတကယ်လို့ဒီတက်ပို့ပြီးကောင်းမဲ့အချက်ရှိတယ်ဆိုရင်လူတို့ရှင်းနဲ့မြင်သာပြီးတော့ရေရှည်တည်တံ့ခိုင်နေဖို့အတွက်ဘာလို့လဲဆိုတော့နောက်မှာထပ်ထည့်ပေးပါ